Manchester United နောက်ခံလူဟောင်း Gary Neville ဟာလက်ရှိချိန်မှာဒဏ်ရာပြဿနာတွေကြုံတွေ့နေတဲ့ Mercedes အသင်းရဲ့လူစင်းဟာ Champions League နဲ့ Premier League Super League တွေကိုရယူဖို့မလုံလောက်သေးဘူးလို့သုံးသပ်ခဲ့ပါတယ်။ Premier League လက်ရှိ Champions Mercedes အသင်းဟာဒဏ်ရာပြဿနာနေနဲ့ရင်ဆိုင်နေရပြီးအထူးသဖြင့်အဓိကနောက်ခံကစားသမား2ဦးဖြစ်တဲ့ John Stones နဲ့ Laporte ဒဏ်ရာကြောင့်အနားယူနေရတာဖြစ်ပါတယ်။မက်ဆီဒီနီးပြ Guardiola ကအသင်းရဲ့နောက်ခံနေရာမှာကွဲလည်လူ Fernandinho ကိုအသုံးပြုနေရပေမဲ့လာမယ့်ဇန်နဝါရီမှာငွေကြေး30ပုံမရှိသေးဘူးလို့ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပြောကြားခဲ့ပါတယ်။ Gary Neville ကတော့ Guardiola အနေနဲ့နောက်ခံနေရာအတွက်လူအင်အားဖြည့်တင်းတင်တယ်လို့အကြံပေးခဲ့ပြီးလက်ရှိလူစင်းကအဓိကစုပလားတွေရယူဖို့မလုံလောက်သေးဘူးလို့ဆိုခဲ့ပါတယ်။ Gary Neville ကမက်ဆီဒီအနေနဲ့ဇန်နဝါရီမှာငွေကြေး30ပုံပြုလုပ်သင်ပါတယ်။ Guardiola ကငွေသုံးပုံမရှိဘူးလို့ပြောခဲ့တဲ့အကြောင်းကိုကျွန်တော်ဒီမနက်ကကြားခဲ့ပါတယ်။ပြီးခဲ့တဲ့တနင်္ခွဲလောက်တုန်းကဇန်နဝါရီမှာပဲသူတို့လာဘော့ကိုခေါ်ယူခဲ့တယ်။သူတို့အနေနဲ့ဒါမျိုးထပ်လုပ်သင့်တယ်လို့ကျွန်တော်ထင်ပါတယ်။သူတို့အနေနဲ့ချန်ပီယံလီးဂ်နဲ့ပရီးမီးယားလီးဂ်ကိုရယူဖို့လုံလောက်အောင်မကောင်းမွန်သေးဘူး။ဒါကို Guardiola လည်းသိလိမ့်မယ်လို့ပြောကြားခဲ့ပါတယ်။ပရီးမီးယားလီးဂ်ပွဲစဉ်9ပွဲပြီးဆုံးချိန်မှာ Man City အသင်းဟာဇယားထိတ်ဆုံးက Liverpool ရဲ့နောက်9မှတ်အကွာအဆင့်1နေရာမှာရပ်တည်နေပါတယ်။